မင်္ဂလာပါ KC ကွန်ပျူတာတင်တန်းမှကျေးဇူးပါတယ်ခင်ဗျာကျွန်တော်ဟိမင်းကျော်ပါကျွန်တော်ဒီဗီဒီယိုလေးမှာဒီ Excel ကနေ PDF format ကိုပြောင်းတဲ့အခါပုံမှန်ဆိုရင်ကျွန်တော်တို့ဟို shift တစ်ခုတည်းပဲသူရဲ့ default setting ထဲမှာပေးထားတယ်အဲ့တော့အဲ့ဒါမဟုတ်ပဲ shift တစ်ခုတည်းမဟုတ်ပဲနဲ့ဒီလက်ရှိကိုမှာ shift 5ခုရှိတယ်3ခုရှိတယ်ဒီ shift တွေအကုန်လုံးတပြိုင်တည်း PDF ပြောင်းလို့ရလားဆိုပြီးတော့ဟိုတော်မေးထားကြတာလေးတွေ့ရတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးမှာshift တွေအားလုံးကိုတပြိုင်တည်း PDF format ဖြစ်ပြောင်းလို့ရတဲ့နည်းလမ်းလေးပြောပြပေးသွားပါမယ်အဲ့တော့ဒါလေးနမူနာစမ်းကြည့်ဖို့အတွက်ကျွန်တော် file လေးတစ်ခုလုပ်ပေးထားတယ်။ sheet 1မှာစာမျက်နှာလေးနှစ်ခုရှိတယ်။ sheet 2မှာစာမျက်နှာ3ခုရှိတယ်။ sheet 3မှာတစ်ခုပါ။အားလုံးစုပေါင်း6ဟိုစာမျက်နှာ6မျက်နှာရှိတယ်။အဲ့တော့ပုံမှန်ကျွန်တော်တို့ export ထုတ်တယ်ဆိုရင်လေ file ကိုနှိပ်တယ်။တော့ဒီ file ကိုကျွန်တော် report တင်ရအောင်ပဲပေါ့နော်။ report တင်တဲ့အခါအားလုံးကိုတခါတည်း file တစ်ခုတည်းနဲ့ထည့်ပြီးတော့ပေးလိုက်ခြင်းနဲ့ Microsoft Word မှာဆိုရင်တော့ရှင်းတယ်လीတခါတည်း export လုပ်လိုက်ရင်စာမျက်နှာတွေအကုန်လုံးပါတယ် exam မှာじゃမဟုတ်ဘူးသူရဲ့ default setting လေးက file တွေကနေ export ကိုသွားပြီးသွားရင် create pdf ဆိုတာလေးကိုသွားပြီးသွားရင်ကျွန်တော်နာမည်လေးပေးပြီးတော့ publish ဆိုပြီးတော့လုပ်လိုက်တယ်ဆိုရင်ဒီမှာ shift 1ကိုပဲပြပေးတော့လိမ့်မယ်เนาะ shift 1ကစာမျက်နှာတစ်ရွက်နှစ်ရွက်အောက်က3လို့4လို့မပါဘူးအဲ့ဒါကြေလို့ကျွန်တော်အကုန်လုံးပါကျင်နေဆိုရင်အရင်လွယ်ပါတယ် file ထဲက export ဆိုတာလေးကိုသွားပါ create pdf ဆိုတာလေးကိုသွားပါပြီးသွားရင်ဒီနေရာလေး option ဆိုတာလေးဝင်ပေးပါနော် option ထဲကိုသွားပြီးသွားရင်ဒီမှာ anti hover box ဆိုတာလေးယူပေးလိုက်အောင်ပါပဲကျွတ်တီပီသားသူတွေလည်းအများကြီးရှိလိမ့်မယ်ဒါတမတီသေးတဲ့သူတွေအတွက်ပါ anti hover box ဆိုတာလေးယူပေးလိုက်ရင်ရပါပြီပြီးသွားရင် okay လို့ပေးလိုက်ပါမယ်နော်ပြီးသွားရင် public ဆိုတာလေးနေလိုက် yes နော်ဒါကုနာနာမည်ပေးထားပြီးသားရှိလို့ပါ။အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ1ရှိမယ်2ရှိမယ်3 4 5 6တခါတည်းအားလုံးပါသွားပြီ။နော်။ဒါဒီမှာဟုတ်တယ်ကျွန်တော်စာမျက်နှာနံပါတ်တက်ချင်တယ်ဆိုလဲရတယ်။စာမျက်နှာနံပါတ်တက်ချင်တယ်ဆိုလဲဒါပုံမှန် normal view မှာဆိုရင်တော့ Hara-Fura မပေါ်ဘူးနော်။၄ယောက် view လေးကိုပြောင်းဒီနန်းလေးရနော်။၄ယောက် view လေးကိုပြောင်းလိုက်ရင်ပေါ်လာလိမ့်မယ်။ဒီနေရာလေးကိုကစားချ Hara-Fura တွေကစာမျက်နှာနံပါတ်ဆိုတာလေးသွားနေ1 2ပြီးသွားရင်ဒီဘက်ကို Shift 2ကိုသွားပြီးသွားရင် Hara-Fura တွေကိုသွား page number ပြီးသွားရင်ဒီနေရာမှာလည်း Hara-Fura တွေကိုသွား page number ဒီလိုလေးလိုက်တက်သွားအောင်ပါပဲ Excel ထဲမှာတော့စာမျက်နှာနံပါတ်တွေကအစင်လိုက်ဖြစ်မှာမဟုတ်ဘူးဒီမှာ Excel ထဲမှာတော့1 2 sheet 2ကြာရင်လည်း1 2 3ဒီလိုပုံစံမျိုးလာနေတယ်ပြီးသွားရင် sheet 3မှာလည်း1ကနေပြန်စာနေဒါပေမဲ့ပြဿနာမရှိဘူးကျွန်တော်တို့ export ထုတ်လိုက်ရင်အကုန်လုံးကအစင်လိုက်ဖြစ်သွားပါလိမ့်မယ်file เนี่ย export ออกตัวပြီးတော့ရင် create pdf ဆိုတာလေးကိုတော့ဒါ book 2လို့ပေးလိုက်ပါမယ်เนาะပြီးတော့ရင် option anti hover box ပြီးတော့ရင် okay publish okay ဒါဆိုကျွန်တော်တစ်ချက်ကြည့်ကြည့်မယ်စာမျက်နှာကြီးအားလုံးပါသွားပြီ6ရက်လုံးလည်းပါတယ်စာမျက်နှာနံပါတ်1ရှိတယ်ပြီးတော့ရင်အောက်ကျရင်2အောက်ကျရင်3 4 5 6ဒါဆိုရင်တခါတည်းတန်းပြီးတော့ကျွန်တော်တို့ export တုံးလို့တစုတည်းပြန်ကြည့်လို့ရပြီပေါ့နော်ပုံမှန်ဆိုချို့ဟိုကျွန်တော်တို့ scene တွေပါတွင်းနေပေါ့နော် scene တွေတွင်းတဲ့အခါမှာဒါ January လဒါ February ဒါ March အဲ့တော့တစ်နှစ်လုံးစာဆိုရင်တစ်လမှာကျွန်တော်က shift ကတစ်လဟောက် sheet တစ်ခုချင်းစီခွဲထားတယ်shift တစ်ခုမှာစာမျက်နှာ2မျက်နှာရှိတယ်ချို့စာမျက်ချို့လာရင်မှာ3မျက်နှာရှိတယ်စသဖြင့်ဒီလိုပုံစံမျိုးကွဲနေရဆိုရင်ပုံမှန်အားဖြင့်ကျွန်တော်တို့ PDF file နဲ့ပြောင်းမယ်ဆိုရင်တရွက်ချင်းစီဆိုရင် January လ February လ March လဆိုရင်ပြန်ကြည့်တဲ့အချိန်ညာရင်ဟို file တွေက12ခုလောက်ဖြစ်ပြီးတော့ပွာနေမယ်ပေါ့နော်အဲ့လိုမဟုတ်ဘူးတစုတည်းတစ်ခါတည်းတွဲပြီးတော့ကြည့်ချင်တယ်ဆိုရင်အခုနီလန်တိုင်းတုံးလို့ရပါတယ်ဒီဗီဒီယိုလေးကအားလုံးအတွက်အကျိုးရှိလောက်မလို့ထင်ပါတယ်တကယ်လို့ကိုယ့်အတွက်အသုံးဝင်ခဲ့တယ်အကျိုးရှိခဲ့တယ်ဆိုရင်ဒီဗီဒီယိုလေးရဲ့ comment မှာ yes လို့ရေးပေးသွားပါအောင်နောက်နေ့မှာလည်းအားလုံးအတွက်အကျိုးရှိစေမယ့်သင်ခန်းစာဗီဒီယိုလေးကိုကျွန်တော်စူးစမ်းပြီးတော့ဝင်မြောက်ပေးသွားပါမယ်အားလုံးစင်ပြေပါစေခင်ဗျာ